ပရိသတ်ကြီးများအားလုံးမင်္ဂလာပါခင်ဗျာဟုတ်ကျွန်တော်တိုင်လို့ဖြစ်ပါတယ်မော်ရီလောက်ကလာဟိုပို့ပြီးတော့ကျွန်တော်တို့ blast ဖြစ်တယ်ပေါ့နော်ဟိုပို့ပြီးတော့ဟိုကျွန်တော်တို့လဲကူတယ် MTV ကြတော့ဟိုအသေးဟို MTV ဆိုပေမဲ့နောက်ပိုင်းကြတော့ဟို item ဘိုင်းဟိုဆက်လန်းပုံစံမျိုးကြီး MTV ရိုက်လာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့အားစားရပါတယ်ခင်ဗျာဟုတ်ကျွန်တော်ဒီလာတဲ့မှာတော့မတ်ပိုင်ဖြိုးသူနဲ့ကျွန်တော်တဲကတကရိုက်ခွေရှိမယ်ဟုတ်နောက်ပြီးတော့ကျွန်တော်ဒီ23ရက်နေ့မှာတော့ဟိုထိုင်းမှာသွားပြီးတော့ပေါ့နော်ဒီထိုင်းဘက်ကကန်လန်လို့ကျွန်တော်ဟိုနှစ်ခန်းကြီးကြော်ညာလေးထိုင်းမော်ဒယ်မှာနဲ့ထိုင်းမော်ဒယ်မျိုးသမီးနဲ့ကျွန်တော်သွားပြီးရိုက်ခွေမှာဖြစ်ပါခင်ဗျာဟုတ်ကျွန်တော်ကတော့ဒီလာတဲ့မှာပဲ MTV နောက်တစ်နှစ်ပုတ်ရှိမယ်ပေါ့နော်အဲဇကားကြီးကတော့ဟိုနောက်တစ်တကားတစ်ပြင်ဆင်နေပါခင်ဗျာဟုတ်ဒီနှစ်မကုန်ခင်မှာတော့ဆရာညွတ်မမညီညောင်ရိုက်ခွေတဲ့တစ်ခုလက်ဆိုတဲ့ကားလေးတော့ထွက်လာဖို့ရှိရခင်ဗျာဟုတ်အားပေးကြပါခင်ဗျာဟုတ်ကျွန်တော်အနုပညာရှင်တယောက်အနေနဲ့အဲ့လိုမျိုးဟိုအခုတလောဝေဖန်မှုလေးနည်းနည်းတော့ကြုံရတယ်ပေါ့နော်ဟုတ်နည်းနည်းတော့ကြုံရတယ်ဆိုတာကျွန်တော်ပထမတော့ဟိုစိတ်မကောင်းဖြစ်မိရပေါ့နော်နောက်တော့ဟိုကျွန်တော်ဒီအောင်စိတ်မကောင်းမှဖြစ်နေတော့ဘယ်နဲ့ပေါ့နော်ဟိုပရိသတ်တွေကျွန်တော်လက်ခံနာလိုက်အောင်ပဲကျွန်တော်စူးစမ်းသွားမှာပါဟိုကျွန်တော်ဝေဖန်နေတဲ့ပရိသတ်ကြီးကိုလည်းဟိုကျွန်တော်ဟိုစိတ်လည်းမစိုးဘူးစိတ်ထဲမှာလည်းမရှိပါဘူးဟိုကျွန်တော်လက်ခံလောက်စူးစမ်းပါမယ်လို့ပြောချင်ပါတယ်ခင်ဗျာဟုတ်ကျွန်တော်ဒီဗီဒီယိုဖိုင်လေးကြည့်ရှုနေတဲ့ပရိသတ်ကြီးများအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဟိုကျွန်တော်အများကြီးအများကြီးပို့ပြီးစူးစမ်းသွားပါမယ်လို့ဟုတ်အမျိုးမျိုးလုံးနဲ့မှအမြင်မတော်တာမျိုးရှိလို့ရှိရင်လည်းကျွန်တော်ဝေဖန်အကြံပြုနိုင်ပါတယ်လို့ကျွန်တော်အားလုံးလက်ခံပါတယ်ခင်ဗျာဟုတ်